အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ရဲ့ဆိုလို့တောက်ရှိုးတပိတ်ရှိုးစီစဉ်တူးမှာပါဝင်ဆွေးနွေးကြရတဲ့ခေါင်းစဉ်တွေလည်းပတ်သက်ပြီးတော့ကျွန်တော်တို့မြန်မာပြည်မှာအင်တာနက်ဒီမြားတဲ့ကျွန်တော်တို့ရဲ့ဆရာကြီးတယောက်တည်းဖြစ်တဲ့ကျွန်တော်စီဝိုင်းတက်သူဝါနေပြီးတော့ငငယ်တောင်ဝင်းအမျိုးမျိုးကိုဒီတွင်မှာရောဒီပါမှာရောနောက်အကျယ်ပြီးဖြစ်တဲ့နှစ်ပေါင်းများစွာလုပ်ရပေးတယ်ကျွန်တော်ဆရာကြီးပေါမောက်ခဒေါက်တာဦးအောင်ထွန်းသက်ကိုကျွန်တော်တို့ဖိတ်ခေါ်ထားပါတယ်ဆရာကြီးဒီနေ့ဆွေးနွေးမယ့်အကြောင်းအရာတွေကတော့ဒီစီစဉ်တူးမှာပါတဲ့ခေါင်းစဉ်တွေနဲ့ပတ်သက်ပြီးတော့ ဒီလိုတော့မှာပြပါတယ်မင်္ဂလာပါဆရာကျွန်တော်ဟုတ်ကျွန်တော်တို့ဒီစီစဉ်တူးမှာဇွန်နေ့တဲ့ခေါင်းစဉ်အားဝရှိပါတယ်ဆရာဟုတ်ပထမတစ်ခုကတော့ပါစင်တယ်ဒီပလိုမန့်နဲ့စူဆိုက်တီဒီပလိုမန့်ပါဆရာဟုတ်ဒုတိယဒူးချင်းကိုပဲကျွန်တော်တို့ဖွံ့ဖြိုးတိုးတက်အောင်အရင်လုပ်မလားအဲနောက်တစ်ခုကစူဆိုက်တီလုပ်ခေါ်တဲ့ဒုက္ခကြီးကိုပဲအရင်ဖွံ့ဖြိုးတိုးတက်အောင် လုပ်မလားဆိုတာကျွန်တော်တို့အဲ့ဒီမှာဆွေးနွေးဖို့အတွက်ကြွေးချယ်ပြီးတော့ဆွေးနွေးခဲ့ကြပါတယ်ဆရာအဲ့တော့အဲ့ဒီကောင်းစဉ်နဲ့ပတ်သက်ပြီးတော့ဆရာရဲ့အမြင်လေးကိုပြောပြပေးပါဦးဆရာဟုတ်ဒီ development ပေါ့နော်ဒီတူးရင်းတယောက်ချင်းလုပ်တာဒုတိယမဟုတ်လူ့ဖွဲ့ကြီးတစ်ခုတာလုပ်တာကိုစဉ်းစားတဲ့နေရာမှာကနဦးအနေနဲ့တစ်ခုတင်ပြချင်တာတော့ဒီပုံကတူးချင်းနဲ့လူ့ဖွဲ့ကြီးရှားမှာရှိတဲ့ institution ပေါ့နော်ဒီဘာပြောလဲဆိုတော့လူ့ဖွဲ့ကြီး society လို့ပြောတယ်ဒီ interface ပေါ့ထိတွေ့မှုဟာဒီအလေကံဂျာကံဖြစ်တဲ့ institution အဖွဲ့ကြီးအဲ့တော့အလုပ်ကိုင်းအလုပ်လုပ်တဲ့လူတွေဆိုလဲလုပ်ငန်းတွေပေါ့ဟိုအစိုးရဝန်ထမ်းတွေဆိုလဲအစိုးရဌာနတွေ
အဲ့တော့ကျက်စီတဲ့တော့ပေါ့နော်ဒီဖုံးပြမှုလို့ပြောရင်ဒီအဆင့်3ဆင့်လုံးမှာကျွန်တော်လုပ်ဖို့လုပ်ရဲအဲ့တော့ဒီအဆင့်3ဆင့်လုံးလုပ်ဖို့လုပ်တာတုံးချင်းတယောက်ချင်းရဲ့အယူတွေတက်မှာအဖွဲ့စည်းရဲ့အယူတွေတက်မှာအဖွဲ့စည်းရဲ့အယူတွေတက်မှာဟိုလူဖွဲ့စည်းတစ်ခုလုံးရဲ့အယူတွေတက်မှာဆိုတော့ဒီ3ဆင့်လို့ပြောလို့ရပါတယ်အဲ့တော့30လို့ပြောလို့ရတဲ့အတွက်ဒါပေမဲ့ဆရာတော့မပြောပါဘူး။ဆရာနည်းနည်းဖြည့်ဆွတ်ချင်တာပေါ့နော်။ဖြည့်ဆွတ်ချင်တာကဒီသူနိုင်ငံမှာလူအဖွဲ့ကြီးမှာပေါ့နော်။ဟိုတခါတရားတွေ့ရတာပေါ့။ဟုတ်ကဲ့။ဟိုအခုခုနဆရာတော့မိဆက်သွားတယ်ထင်ပါလေပါ။ debate ပေါ့နော်။ဒီဆွေးနွေးတဲ့အခါမှာညာတော့ဖြစ်ဆွေးနွေးလို့ရှိတာက either or ဟုတ်ကဲ့။ဆိုတာဆွေးနွေးလို့ရှိတယ်တယောက်ချင်းအတွက်လုံမလားလူပွဲစီအတွက်လုံမလားเนาะဒီနေတဲ့မိကုန်ကိုကဟို either or ဟုတ်ကဲ့ဆိုတော့ either or လို့ပြောလိုက်ရင်ဟိုကျွန်တော်တစ်ခုကိုရွေးရတော့မယ်ဟုတ်ကဲ့တစ်ခုရွေးရမယ်ဆိုရင်လူပွဲစီကိုရွေးပြန်တယ်เนาะလူပွဲစီဟာတယောက်ချင်းအတွက်အရေးတွေတက်တာတဲ့ပူပြီးအရေးကြီးလို့ဖြစ်သွားပြန်ပြီပြီးတော့မှတစ်ဖက်ကလည်းတယောက်ချင်းကိုရွေးမယ်လို့ပြောပြန်ရင်လည်းတော့တယောက်ချင်းရွေးချင်းရွေးချင်းဒီလူပွဲကြီးရွေးတာတပူပြီးရေးကြည့်ရခုနကျတို့ဆရာတော်ရောဆရာတို့ရောလုပ်နေတဲ့ဒီ management မှာတော့ဒီ individual နဲ့ institution ပေါ့ဒီအိုင်နှလုံးလို့ပြောတဲ့အခါမှာတော်တော်များပြောကြပါတယ်နော်အဲ့တော့ဒီမှာဘာသာရအနေနဲ့ဆရာတော်အောင်လည်းသိနေဆရာတို့လည်းလေ့လာနေတဲ့ဘာသာရအနေနဲ့ကြည့်ရင်ဟိုဒါကြည့်ရပြည့်တတ်ဒီသိစေချင်တာပေါ့နော်တဦးချင်းတယောက်ချင်းကိုမြင့်တင်တာဟို HRD Human Resource Development တို့တာမန်ဖြစ်ပြောလို့ရှိတယ်။အဲ့တော့ Human Resource Development တို့ပြောတော့ဆရာတော်ကမိတယ်မိကုန်းနဲ့ဟိုကိုက်ညီတာဟို Institutional Development ဒီအဖွဲ့အစည်းကိုတိုးတက်အောင်လုပ်တာကြောင့် Organization Development OD လို့ပြောလို့ရှိပါတယ်။အဲ့တော့ခုဖြစ်နေတာပေါ့နော်။ခုနဆရာတော်ကကနုမိတဲ့ပုံစံအနေနဲ့ဒီကျွန်တော်ဝိုင်းမှာဆွေးနွေးတဲ့အခါမှာ HRD အရေးကြီးလား OD အရေးကြီးလားဖြစ်တော့အခုကုမ္ပဏီတွေမှာလုပ်ငန်းတွေမှာတွေ့ရတာအဖွဲ့အစည်းမှာတွေ့ရတာလူကိုစောင်းပေးပြန်ရင်အဖွဲ့အစည်းကိုထားခဲ့တယ်အဖွဲ့အစည်းကိုစောင်းပေးပြန်လူတွေထားခဲ့အဲ့တော့ဟိုဆရာတော်ဟိုလေလက်ခံလိမ့်မယ်လို့အောင်းမိပါတယ်ဒီ either or နော်ဒါယူမလားဟိုကယူမလားဆိုတာတဲ့ both နှစ်ခုလုံးကိုတပြိုင်တည်းလုပ်မှာအဲ့တော့တယောက်ချင်းကိုတိုးတက်အောင် HRD လုပ်နေတယ်လို့ OD ကလည်းလုပ်ပါရမယ်အဲ့တော့အခုဖြစ်နေတာကျတို့ကုမ္ပဏီတွေတော်တော်လုံငန်းတွေတော်တော်များမှာတင်တဲ့နေအများကြီးပြီးတင်တဲ့နေပြီးရဲ့အဲ့တော့တင်တဲ့နေအများကြီးပြီးတာဒီ HRD တယောက်ချင်းတဦးချင်းကိုတိတ်ပြီးဈောင်းပြီးတာများတော့အဲ့ဒီလူတွေတော်လာတယ်တက်လာတယ်ဆိုပေမဲ့ OD ကမပါလာရင်ဒီလူတွေကတက်ပြီးတော့မှဟိုစိတ်ညစ်ရမယ်အနေသားရှိတော့တစ်ဖက်ကလည်း OD တိတ်ဈောင်းပြီးပြီးတော့ဒီအဖွဲ့ကြီးကတော့ပုံပြီးတိုးတက်လာတယ်အောင်မြင်လာတယ်သို့တော်လည်းအဖွဲ့ကြီးကပါတဲ့လူတွေရဲ့အရေးချင်းမပါလာရင်အဖွဲ့ကြီးက structure ကြီးတွေအခုဆိုရင်ကျွန်တော်လည်းလုပ်တာကျွန်တော်လည်းလုပ်တာ OD တွေလုပ်တဲ့အခါမှာ organization structure တွေအစ်စ်တွေဆွဲပြီးတယ်ဒါပေမဲ့ဆွဲပြီးပြီမယ်အဲ့ဒီဆွဲပြီးတဲ့ဒီဆောက်ဦးနေတာလူမပါလာရင်လုပ်လို့မရအောင်ဒါကြောင့်မို့ကျွန်တော်ကပြောတော့ဟိုဖြည့်ဆွတ်စဉ်းစားကြတာလို့ပေါ့နော်ဒီ both နှစ်ခုလုံးကိုဒီပိုင်းနဲ့စဉ်းစားပါတယောက်ချင်းတူချင်းအရေးတိုးအောင်လုပ်ဖို့လိုတယ်အဖွဲ့ကြီးတိုးအောင်လုပ်ဖို့လိုတယ်ပြီးတော့မှလူအဖွဲ့ကြီးတစ်ခုလုံးတိုးတက်အောင်လုပ်ဖို့လိုတယ်လို့အဲ့လိုပဲပြန်ကြားကြည့်ပါလေဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်တို့ရက်စွမ်းတို့တော်ရှိုးတပိတ်ရှိုးစီစဉ်တူဝင်နေပြီးတော့ကျူဆိုပါတယ်အဒီနေ့ session ကတော့ကျွန်တော်တို့ဒီစီစဉ်တူမှာပြောသွားကြတဲ့ဆွေးနွေးသွားကြတဲ့အဲ topic တွေ၅ခုရှိပါတယ်အဲ့တော့ဒီ၅ခုနဲ့ပတ်သက်ပြီးသူတို့တွေရဲ့ဆွေးနွေးချက်တွေကိုကျွန်တော်အနေနဲ့စီမံခန့်ခိုးပညာရှုထောင့်ကနေပြီးတော့ဆွေးနွေးတင်ပြသွားမှာပဲဖြစ်ပါတယ်။နောက်ဒီရက်စွန်တို့တော်ရှိုးတပိတ်ရှိုးမှာအဝင်ဆွေးနွေးခဲ့ကြတာကျွန်တော်အချမ်းပြင်းသုံးသပ်ကြည့်တဲ့အခါကျတော့ကျွန်တော်ပြောနေတဲ့ IQ EQ PQSU လို့ခေါ်တဲ့သူတို့ရဲ့ဉာဏ်ရည်တွေအမျိုးမျိုးဟာတယောက်တည်းမှာပဲတစ်မျိုးတည်းပဲထူးထူးကြတာမဟုတ်ဘဲနဲ့တချို့ဆိုရင်တယောက်တည်းမှာနေပဲ
အာဒီအဂျူလည်းပါရှိတယ်အီဂျူလည်းရှိတယ်အက်စ်ဂျူလည်းရှိတယ်အဲ့တော့အာဒီအရေရှင်းတမျိုးထက်မကအသူတို့တွေပို့ပြီးတော့ညားနေတာလေတွေ့ရပါတယ်အခုကျွန်တော်တို့ခေါင်းလေးတစ်ခုချင်းစီကိုပြန်ပြီးတော့အဲ့တော့သုံးသက်ရရင်ပထမဆုံးကကျွန်တော်တို့ပါစင်နယ်ဒီဗလော့မန့်နဲ့ဆိုဆိုက်တီဒီဗလော့မန့်ပေါ့အဲ့တော့ပါစင်နယ်ဒီဗလော့မန့်အတူချင်းဖွံ့ဖြိုးတိုးတက်တာကိုပဲကြိုက်သလားအာဒါမှမဟုတ်ရင်လူဖွဲ့စည်းဖွံ့ဖြိုးတိုးတက်တာကိုပဲကြိုက်သလားဆိုတာဒါကိုအဓိကထားပြီးတော့ဇောင်းပေးပြီးတော့ဆွေးနွေးကြတာအဲ့တော့ဖြစ်ပါလေအဲ့တော့အမှန်တကယ်တော့လည်းကျွန်တော်တို့စီမံကိန်းပညာရှုတော့ management ဆုကြောင်းကပြောရင်အလူရိယာဖွံ့ဖြိုးတိုးတက်ဖို့ကြိုးစားကြတော့ကြိုးစားတဲ့ခါမှာအချို့ကလည်းအဲ့တော့ကိုယ် personal ဖွံ့ဖြိုးတိုးတက်ဖို့ဇောင်းပေးကြအတချို့ကလည်းအား personal ဖွံ့ဖြိုးတိုးတက်ဖို့အထက်အဓိပ္ပာယ်စီမှာဖွံ့ဖြိုးတိုးတက်ဖို့ဒါကိုပို့ပြီးတော့အသံပြီးတော့လူမှုဖွယ်စည်းတွေမှာနောက်အသိအင်းတွေမှာအားပါဝင်ပြီးတော့ဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ကြတာလည်းတွေ့ရပါတယ်။တဘောကဘေးရည်ရည်တွေဖြစ်တဲ့ခါမှာအဲဒါလူဖွယ်စည်းတွေနဲ့ဖွယ်စည်းတွေနဲ့တနည်းပြောရင် social organization တွေနဲ့အဲဒီလှုပ်ဆောင်ပြီးတော့မှအာနောက်ပိုင်းကျတော့မှအတည်ငြိမ်သွားတဲ့ခါတော့မှပါရှင်တဲ့development လို့ခေါ်တဲ့အခုကိုဖွံ့ဖြိုးတိုးတက်မှုလုပ်ရမယ်လို့လည်းဒါဆွေးနွေးသွားကြတာတွေ့ရပါလေလူတွေစကားပြောကြရင်အာကျွန်တော်မြန်မာတွေဟာအဲ့တော့နှစ်ယောက်ပေါင်းရင်သုံးဖွဲ့ဖြစ်တယ်ဆိုတာမျိုးဟုတ်ဒါတွေကကျွန်တော်တို့မြန်မာကာချာမှာတော်တော်များများကလည်းကျွန်တော်တို့ဝေဖန်ကြတယ်သုံးသက်ကြမြန်မာတွေဟာဟိုအဖွဲ့နဲ့မလုပ်တတ်ဖွဲ့စည်းနဲ့မလုပ်တတ်ဘူးဆိုပြီးတော့ဒါပေမဲ့မြန်မာတွေကတယောက်ချင်းစီတော်တယ်ဒူးချင်းစီလည်းတော်တယ်ဒါပါစင်းတဲ့ development ကအထွေထူးပြောစီဟာမလို့ဘူးပေါ့နော်အဲ့တော့အဲဒါကြောင့်ကျွန်တော်တို့ကဘာကိုပို့ပြီးတော့အားပေးတင်တယ်ဘာကိုပို့ပြီးတော့မွေးမြူတင်တယ်လဲဘာကိုပို့ပြီးတော့ပြုတ်ထောင်စေခြင်းတလဲလို့မေးရင်ကျွန်တော်တို့ကဒီမြန်မာပြည်ရဲ့အများကိုကူညီတဲ့အခါမှာအများကိုလှုပ်ဆောင်တဲ့အခါမှာသို့တော့ဆွေးနွေးတဲ့အချိန်မှာဥပမာပြီးသွားကြလဲအာဂျီဘီတို့တဘာဘီအန်တီတို့ဖြစ်တဲ့ခါမှာမြန်မာတွေကမနေကြဘူးတောင်းတဲ့တယောက်တူချင်းကိုကြီးကြလဲရိုင်းပင်းကြတယ်အဲဒါပေမဲ့သို့တော့အဖွဲ့ကြီးတွေနဲ့ပို့ပြီးတော့လှုပ်ဆောင်ရင်ပို့ပြီးတော့အားဖြစ်မယ်ဆိုတာမျိုးကျွန်တော်တို့လက်ခံဖို့လိုပါတယ်နောက်ကျွန်တော်တို့စီမံကိန်းပညာမှာစီမံကိန်းပညာဖခင်ကြီးတို့ပြောတဲ့ဟင်နရီဖေယိုဒါဟိုးရှိကြတယ်သူပြောခဲ့တဲ့principle for deep principle လို့ကျွန်တော်တို့ပြောတာအဲ့ဒီမှာတစ်ခုပါဝင်ဖြစ်ပါအဲ့ဒါပါလဲဆိုတော့ subordination of individual interest to general interest လို့ပြောအဓိပ္ပာယ်ကတော့ကျွန်တော်တို့ပါတယ်အတူချင်းကျိုးစည်းဝါကိုလုံရင်းလုံရင်းနဲ့လူများရဲ့ကျိုးစည်းဝါဖြစ်သွားရမယ်အဲ့ဒါလူတွေကတူချင်းနဲ့ကျိုးစည်းဝါလည်းရှိတယ်လူများကျိုးစည်းဝါလည်းရှိတယ်အဲ့ဒါဒါပေမဲ့အောင်မြင်အောင်ဘယ်လိုလုပ်ရမလဲလို့ပြောလိုက်ရင်အတူချင်းအကျိုးစီးပွားကြီးလုံရင်းလုံရင်းနဲ့မှကျွန်တော်တို့ကလူ့ဖွဲ့စည်းရဲ့အကျိုးစီးပွားကိုရောက်အောင်အားလုံးဆောင်နိုင်အားကြသည် good management နဲ့